နွေထွေးမှုပြန်ရပါတယ်ကျွန်တော်တို့ဒါအရင်ကသူအားလုံးသူတို့အလုပ်ကိုဒီနေ့သူတို့တွားနေကြတော့အခုလိုဒီပွဲမှာကျတော့တသူတသီးတည်းပြန်ဆောင်ရတဲ့အတွက်နွေထွေးမှုပြန်ရပါတယ်ဟုတ်ကဲ့ဒီနေ့တည်းမှာတော့ကျွန်တော်တို့ကိုပိုင်သချင်းနေပေါ့နော်အဲကိုပိုင်သချင်းလေးနေဖြော်ပြပြစ်တာပါဟုတ်ဖြော်ပြပြခဲ့မှာအဲ့လိုဘယ်မှာတော့အဲ့လိုအများကြီးဆိုဖို့အစီအစဉ်မရှိဘူးသုံးပုတ်ပေါ့အများဆုံးပေါ့နော်အမှအောက်ကတောင်းဆိုရတယ်ကိုကလည်းမှုဝင်သွားတယ်ဆိုမရတော့ဟုတ်ကဲ့လက်တလောလှူရှာမှုမှာကျွန်တော်22ရက်နေမှာကျွန်တော်ကိုပိုင်ကန်ကျမဂျူရိုအေဗန်လေးထွက်မှာပေါ့ဟုတ်ကဲ့ဒီအေဗန်လေးကကျွန်တော် 2016 ခုနှစ်တည်းကပေါ့နော်ကျွန်တော်ရဲ့ကိုနာနိုဝယ်နဲ့ရောက်ရုံးခံခဲ့ရတဲ့ကျွန်တော်တို့စူးစမ်းထားခဲ့ရတဲ့အေဗန်လေးပါဟုတ်ကဲ့အားရတာပေါ့လေးနှစ်ကြီးတောင်စူးစမ်းထားတာဒီအားအားရဆုံးပဲလေဟုတ်ကျွန်တော်ဒီလက်ရှိကျွန်တော်စိုးနေတဲ့ပုံစံတစ်ဆိုးပုံဆိုးဟန်လေးလည်းပြောင်းထားပါတယ်ဒီထဲမှာတော့ဟုတ်ကဲ့ဒီသချင်းနဲ့ပတ်သက်ပြီးကျွန်တော် 22 ရက်နေမှာ Time City Area မှာပေါ့နော်ကျွန်တော်တို့ဒါအခွေလဲဒီ promotion ရောင်းမယ်ကျွန်တော်တို့တူတုံပန်နဲ့အတူကျွန်တော်ညီကိုတွေဖြောပြမိမယ်ခင်ဗျဟုတ်ကဲ့သင်္ကန်းသာတွေကတော့ဘလို့သင်္ကန်းသာတွေရလဲဆိုတော့သင်္ကန်းသာတွေကတော့အများကြီးပါပဲကိုကောင်းတယ်လို့ထင်ထားတဲ့သူတွေကတခါလေးကိုလေးစားအားကျရတဲ့ကိုအားကျရတဲ့ပုံကိုတွေကတခါလေးကြရင်ဘလို့ပြောမလဲတခါလေးကျကိုထင်တာနဲ့မြင်တာနဲ့တခြားတလွဲသီးတွေရှိတယ်အဲ့လိုမျိုးတွေ့ရတယ်ချို့ကြောင်လည်းဒီလိုဘာဖြစ်အမှုပညာရှင်တွေကနေပြီးတော့စုံမစကားသူတို့အလိုလိုတဲ့လုပ်ပုံကိုင်ပုံတွေကိုကျွန်တော်သင်ခွင့်ရတဲ့အတွက်အဲ့လိုမျိုးတွေတော့ရှိပါတယ်ဟုတ်ကဲ့အခက်ခဲတွေကတော့ဒီကျွန်တော်တို့မှဟုတ်ပါဘူးစီးပွားရေးရောနေပဲတည်တိမှာတော့ခက်ခဲအားလုံးရှိပါတယ်လူရလို့ဖြစ်လာရင်တော့အားလုံးခက်ခဲကိုဒီလူတိုင်းမှာရှိကြပါပါစီဇန်5ပြိုင်မဲ့ညီကောင်မောင်တို့ရဲ့ပြောချင်တာကတော့သချင်းများများနားထောင်ထားပါကျမ်းမာရေးကယူဆိုင်ပါပြီးတော့ကျွန်တော်တို့ YouTube မှာရှိတဲ့ Vocal Lesson တွေများများလေ့ကျင့်ထားပါအကျိုးသားထားကြပါပေါ့နော်ဟုတ်ကဲ့ပြီးတော့တီးခံဖို့ပေါ့နော်တိုက်ခိုက်မှုဒဏ်တွေကိုခံနိုင်ရင်ရှိဖို့ပြင်ဆင်ထားကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်2020နောက်ပိုင်းမှာကိုပိုင်သချင်းကိုပိုင်ဘန်နဲ့ကိုပိုင်အဖွဲတစ်ခုလာမှာပါလို့ဟုတ်ကဲ့ဘလက်တိုင်းတွေကတော့ဘာမှန်းကိုမသိတာစပြီးတော့လူရယ်လို့ဖြစ်လာတဲ့ကဒီဘလက်တိုင်းလေးဆိုတာဘာမှန်းကိုကျွန်တော်မသိဘူးချစ်တော့ချစ်တယ်အဲ့နေကိုကျွန်တော်ဘာဖီလင်းမှမရှိဘူးအဲ့လိုမျိုးအပေးရမယ်ကမ်းရမယ်လည်းတိတ်မသိကျွန်တော်အဲ့နေကိုတော့တိတ်အရေးမထားဘူးကျွန်တော်13ရက်နေကိုပဲကျွန်တော်အာယုံစိုက်တယ်အဲ့လိုပေးပြတာတကူတကမရှိကျွန်တော်တို့ကတော့14ရက်နေကိုကျွန်တော်အာယုံမထားဘူးကျွန်တော်ဖေဖော်ဝါရီ13ကတော့ကျွန်တော်အမြဲတမ်းအာယုံစိုက်တယ်အဲ့ဒါတော့ရှိတယ်14ရက်နေကကျွန်တော်တို့ကတိတ်မရှိဘူးအားလုံးအားရှိအောင်စားပါအားရှိအောင်အိပ်ပါနောက်ပြီးတော့ဒီမက်စ်တက်ထားပါပေါ့နော်ပြီးတော့ဟိုပြောချင်တာဟိုပါပေါ့ဟိုဖရာတရားများလောက်ကြပါပေါ့ဒီဗုဒ္ဓဘာသာမှာမဟုတ်ဘူးကိုကိုရာဘာသာအသီးအသီးမှာအဲလူတိုင်းပေါ်မေတ္တာထားပြီးတော့ဘာသာတရားများလောက်ကြပါလို့လာတော့မှာပါလို့ကတ်ဆိုင်တော့မယ်လို့အဲကျွန်တော်ဟိုအခုချိန်ထိအားပေးကြရဲကျွန်တော်ပြည်ပမိသားစုတွေရောမြန်မာတိုင်းနိုင်ငံလုံးကမိသားစုတွေရောအားလုံးအစ်စ်တိုးလာတဲ့ကျွန်တော်ရဲ့အစ်စ်တိုးလာတဲ့မိသားစုတွေရောအားလုံးအတွက်ကျွန်တော်ကြိုးစားနေပါတယ်အားလုံးအရန်ချစ်တယ်ဗျာ